အားလုံးပဲမင်္ဂလာပါဒီမနေ့ရဲ့သတင်းကတော့ပထမဆုံးအနေနဲ့ဇန်နဝါရီ၂ရက်နေ့ကမြန်မာနိုင်ငံတဝမ်းစစ်ကောင်စီတပ်ဖွဲ့28ဦးတေဆောင်းတယ်လို့သိရတယ်။တိုင်းသာတော်လိုင်းရေးတပ်ဖွဲ့ဝင်တွေ6ယောက်ကြာဆုံးသွားတယ်လို့ခေတ္တမီဒီယာကဖော်ပြထားတာသိရပါတယ်။အဲ့နောက်မှာချမ်းပြည်နယ်မြို့ပန်းလောက်ကင်မှာအွန်လိုင်းငွေလင်လေဒီအဖွဲ့ခေါင်းဆောင်များကိုအကြမ်းဖက်ဆက်တက်ကရဟတ်ရင်ဖြန့်ခိုထုတ်ပြောင်းဆွဲ့ပေးခြင်းဖြန့်အရှိတုံအရှအကြီးဆုံးသောအွန်လိုင်းငွေလင်လေဒီအဖွဲ့ကိုစစ်ကောင်စီကာကွယ်ပေးနေတောင်း MNDA ကစစ်ဦးစီးချုပ်ကပြောဆိုလိုက်ပြီတဲ့နော်ဆိုတော့အဲ့ဒီဟာနဲ့ပတ်သက်ပြီးမြန်မာအမေရိကန်သတင်းဌာနကလည်းတင်ဆက်တဲ့ဟာကိုကျွန်တော်လည်းအတူပြန်ပြီးကြည့်မှာဖြစ်ပါတယ်ဆိုတော့နောက်ထပ်သတင်းကတော့ MSPNC အတွင်းရေးမှုရဲ့တိုင်းရင်းသားနဲ့တန်းပီအပေါ်ထားတဲ့စေတနာတဲ့เนาะကျွန်တော်နဲ့တူပြင်ပြီးဖတ်ကြည့်ရအောင်မိတို့တိုင်းသားတွေရဲ့မြို့ရွာဒေသတွေကိုစစ်ရေးနှင်းနဲ့တက်ယူလို့ရခဲ့ရင်တောင်းတဲ့မိတို့ဒေသတွေပေတော့မှအချမ်းတာယာမှာမဟုတ်ဘူးတဲ့ငါတို့မှာရှိတဲ့လက်နဲ့ဆန်းတွေတောင်းပြီးလေကြောင်းတိုက်ခတ်အရေးနဲ့အမေတန်းပုံကျနေမှာပဲတဲ့เนาะအဲ့လိုပြီးသူတွေတိုင်းသားတွေကိုချင်းချောက်နေတာเนาะသူကဒုတိယဘူမူကြီးမင်းနဲ့စက်ကောင်စီငင်းချင်ရေးကော်မတီ MSPNC အတွင်ရေးမှု23ဒီဇင်ဘာလ2023ကုမင်းတွစ်ဆောင်ပွဲဆွေးနွေးငင်းနိုင်မှုအကျအတေးကတွင်ပြောကြားခဲ့သည့်စကားတဲ့နော်ဒါက TNA အထွေထွေအတွင်ရေးမှုချုပ်ဘုံမှုချုပ်တာပိုးကျော်ကကျွန်တော်တို့တိုင်းရင်းသားတွေကိုပြန်ပြီးမျက်ဝေပေးတဲ့စကားပေါ့နော်ဆိုတော့သူတို့တွေကဘလို့တိုင်းရင်းသားတွေကိုဘလို့ချင်းချောက်လဲဆိုတာကတော့ DVRD သတင်းထဲမှာသိလောက်ပါဒီစကားထဲမှာအကောင်းဆုံးပါလေเนาะကျွန်တော်တို့ကဘယ်တော့မှသွေးကြောင်ပါလဲမဟုတ်ဘူးဘလို့ပဲချင်းချောက်ချင်းချောက်သွေးကြောင်မှာမဟုတ်ဘူးဆိုတော့နောက်ထပ်သတင်းကတော့မင်္ဂလာတောင်လေတက်စခန်းဌာနချုပ်ဖက်မှပုတ်ကွေးတံများဆက်တက်ကြရတယ်တဲ့တင်ရန်ကျွမ်းမြို့ဥကလာတောင်ဥကလာနဲ့တောင်တကောင်တွမ်းပုံကွေးတံများထွက်ပေါ်လာတဲ့ဆိုတော့မနေ့ကသတင်းတွေကျွန်တော်တို့ပြန်ပြီးကြည့်ရတာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့မြန်မာအမေရိကန်သတင်းဌာနကတင်ဆက်တဲ့ဗီဒီယိုဖိုင်ကိုကျွန်တော်နဲ့အတူပြန်ပြီးကြည့်ကြည့်အောင်နော်လောက်ကိမ်းမှာဆိုးရလရတဲ့ကြားဖြန့်အကြီးစားဒီနဲ့မြန်မာပြည်သူစစ်တွေမြန်မာစစ်ဘက်ဆိုင်ရာတွေလာဝကတွေရဲ့ပိုင်ဆိုင်မှုကားတွေကတော့သိန်းထောင်တောင်းပေါင်းယောက်များစွာကို MNDA ရရှိထားတဲ့အကြောင်းအခုလိုကားအကောင်စားတွေကိုထုတ်ပြလာတာကိုတွေ့ရပါတယ်။အာတွေ့လားတွေ့လားနော်အဲ့လို MNDA ကသိမ့်ပိုက်ထားတာအကောင်စားတွေကိုသိမ့်ပိုက်မြန်မာ Telegram Channel မှာဘလို့ပဲပျော့ပျော့မြန်မာစစ်ဘက်ကဆောင်ရွက်မှုတွေအားလုံးကတော့ online ပေါ်မှာအားလုံးရောက်ပြီးပေါက်ကြားနေတဲ့အတွက်မြန်မာစစ်ဘက်ကဘယ်လိုတိုက်ပွဲတွေဆင်နွှဲခဲ့ပြီးဘယ်သူတွေတေဆုံးခဲ့တယ်ဘလောက်တေဆုံးခဲ့တယ်ဘယ်လိုတွေဒဏ်ရာရခဲ့တယ်ဆိုတော့ကျင်းနန်းသတင်းတွေပါနိုင်ငံတကာအွန်လိုင်းတွေပေါ်မှာပြန့်နှံ့လာပြီးဒါကိုမြန်မာအမေရိကန်သတင်းဌာနကရရှိခဲ့တာဖြစ်ပါတယ်မြန်မာစစ်ဘက်လုံခြုံရေးဆိုင်ရာအတော်အားနည်းနေပြီးသတင်းရယူမှုသတင်းပေးပို့မှုတွေမှာလည်းခင့်မမိပဲခင့်နှောက်ကြတဲ့ကြောက်ခက်ကစနစ်နဲ့သတင်းပေးပို့နေကြတဲ့အကြောင်းအရာတွေကိုတွေ့ရပြီးလောလောလလတ်မှာတော့မြန်မာစစ်ဘက်ကထိခိုက်ဒဏ်ရာရကြဆုံစခန်းလက်လော့လက်နက်တွေဆုံးရှုံးတာများလို့အာအာတိုင်းဘုံကျဲမယ်လို့ဆိုပါတယ်ကြားရနော်ကြားရနော်အဲ့လိုမျိုးလူစစ်မရှိတဲ့စစ်တပ်ကအဲ့လိုမျိုးနော်ကရင်ပြည်နယ်ဒေသ46ရာခိုင်နှုန်းအားလုံးစစ်ရေးအထင်းသိမ်းထားပြီးပြီဖြစ်တဲ့ KNU ကတော့၎င်းတို့ကြားဖြန့်ကိုဖြည့်ရှင်းဖို့အတွက်၎င်းတို့နဲ့ဆက်သွယ်ဆောင်ရွက်ဖို့အတွက်အခုလို KIC ၎င်းတို့ရဲ့သတင်းဌာနကနေထုတ်ဖော်ပြောဆိုလာတာကိုတွေ့ရတဲ့အကြောင်းတင်ပြပေးလိုက်ရပါတယ်ခင်ဗျာအဲ့ဒါကြောင့်မလို့ဒီလုပ်ငန်းတွေတိုက်ဖြတ်ဖို့အတွက်ဆိုရင်ကျွန်တော်တို့ကဖိတ်ခေါ်ပါတယ်ကျွန်တော်တို့ရဲရဲကြီးကလက်တွဲပြီးတော့လှုပ်ဆောင်မယ်ဆိုရင်တော့ရက်၎င်းတို့အများကြီးဖြစ်နိုင်ပါတယ်ဘာလို့လဲဆိုတော့ဒီလုပ်ငန်းကိုတိုက်ရိုက်ပါဝင်ပတ်သက်နေတဲ့စစ်ကောင်စီနဲ့ PGF နဲ့တွားပြီးတော့ဒီလုပ်ငန်းကိုတိုက်ဖြတ်တယ်ဆိုတာတော်တော်လေးကိုစဉ်းစားကြက်နေတဲ့အနေထားမှာဘာဖြစ်မှလဲပေါ်လာမှာမဟုတ်ပါဘူး။တိုင်းမြမနေစဲမြောက်ဝတီမြို့ကြီးမှာရှိရဲ့လောင်ကစားလုပ်ငန်းတွေနဲ့ online ကနေငွေကြေးလည်လေတဲ့ကြားဖြတ်လုပ်ငန်းတွေကိုနေနေဖို့တိုင်းစစ်တပ်ကစစ်ကောင်စီကိုတောင်းဆိုလိုက်ပါတယ်။စစ်ကောင်စီအကူထားဗိုလ်ချုပ်မူကြီးမင်းအောင်လှိုင်နဲ့တိုင်းပြည်တပ်မတော်ပူးပေါင်းစစ်ဆင်ရေးညွှန်ကြားရေးမှူးဒုတိယဗိုလ်ချုပ်ကြီး
ဂျာကပွန်ဂျာပပန်ဦးဆောင်တဲ့အဖွဲ့တို့ဒီဇင်ဘာ29ရက်နေ့ကနေပြည်တော်မှာတွေ့ဆုံဆွေးနွေးခဲ့ပြီးမြောက်ဥတီမြို့အနီးတစ်ဝိုက်မှာဂျာပြက်လုပ်ငန်းတွေကိုနိုင်ငံပူးပေါင်းတာဆစ်စင်တည်ရဲ့အနေနဲ့နှိမ်နှင်းသွားမယ်လို့စစ်ကောင်စီထိန်းချုပ်ထားတဲ့နိုင်ငံပန်မီဒီယာတွေမှာဖော်ပြကြပါတယ်။ဂျာနဲ့ပတ်သက်ပြီးကီအမျိုးသားစီယုံ KNU ရဲ့ပြောရေးဆိုခွင့်ရှိသူပဒိုစော်ဒေါ်နီထောက်ပြပြောဆိုတာကအခုကထိုင်းအာဏာပိုင်းနဲ့စစ်ကောင်စီနဲ့တွားပြီးတော့တွေ့ပြီးတော့နိုင်ငံပူပေါင်းဆောင်ရွက်ရေးနဲ့ဒီနယ်စပ်ကြုံးမှရှိတဲ့လုပ်ငန်းတွေတိုက်ဖြတ်ဖို့အတွက်လုပ်မယ်ဆိုတာတော့ကျွန်တော်တို့ကတော့တော်တော်လေးစဉ်းစားကြနေပါပဲ။နေမြစိုးမှုအရာစကားစတတ်တရားလဲအာရှလက်မှတ်ကြီးတစ်ကြောလုံးမှသူတို့လုံးဝမထိန်းချုပ်နိုင်တော့ပါဘူး။နေမြစိုးမှုအပိုင်းမှာလည်းအထူးသဖြင့်ဒီကျေးလက်ဒေသတွေရောမြို့ပေါ်မှာအောက်ချိုးရေးအကုန်လုံးပြတ်နေတဲ့အခါကျတော့ဒီစကားစနဲ့တွားပြီးတော့လှုပ်ဆောင်မယ်ဆိုတော့ဘာအဖြေမှလည်းထွက်မှာမဟုတ်ဆိုတော့ကျွန်တော်တို့ရှင်းရှင်းလင်းပြောကြချင်ပါတယ်။စစ်ကောင်စီနဲ့ထိုင်းပြည်တပ်မတော်တို့တွဲဆုံဆွေးနွေးမှုကနေနိုင်ငံပူးပေါင်းဆောင်ရွက်မှုတိုးမြင့်ဆောင်ရွက်သွားမယ့်အခြေအနေတွေဖြစ်နေတယ်။မြေဆက်တည်နေရေးတရားဥပဒေစိုးမိုးရေးဝိစီဝတ်တားစီနေရေးကြားပြတ်လုပ်ငန်းတွေကိုနိုင်ငံပူးပေါင်းနေရေးမြေဆက်ကုန်သွယ်ရေးလုပ်ငန်းတွေလုံခြုံမှုရှိရေးအဆရှိရဲ့ကိစ္စတွေကိုဆွေးနွေးခဲ့ရလို့စစ်ကောင်စီထိန်းချုပ်ထားတဲ့နိုင်ငံပိုင်တည်မြေရီမှာရေးသားဖော်ပြထားတာပါကဲဒါကတော့ခေတ်သစ်မီဒီယာကတင်ထားတဲ့တိုင်းကနေပတ်သက်ပြီးကျွန်တော်နဲ့အတူပြန်ပြီးကြည့်ရတာဖြစ်ပါတယ်ဆိုတော့အဲ့ဒီစစ်ကောင်စီတပ်ဖွဲ့တွေကတော့ထက်နိုင်ငံနဲ့ဘယ်လိုပဲဆက်သွယ်ရှိနေပါစေသူတို့ကကိုတိုင်ပါနေတဲ့အတွက်ကြောင့်အဲ့ဒီခေါင်းဆောင်တွေကိုလည်းပြန်ပြီးဖော်ပြလာမှာမဟုတ်ဘူးเนาะအဲ့ဒီလူတွေကိုခေါင်းဆောင်တွေကိုလည်းဖမ်းပြီးမှလည်းမဟုတ်ဘူးသူတို့ကိုတိုင်ပါနေတော့ဆိုတော့နောက်ထပ်ဗီဒီယိုကတော့ကိုနေဖုန်းလိုက်ပြောတဲ့စကားကိုကျွန်တော်နဲ့အတူပြန်ပြီးနားထောင်ကြည့်အောင်နော်ဟုတ်ပြီဟုတ်ပါတယ်ဟိုဆန္ဒကတော့စောကြမှာပဲဟိုတည်သူတွေမကောက်ကျွန်တော်တို့လည်းစောတယ်ကျွန်တော်တို့လည်းစပြီးတော့ဒါဒီအာနာသိမ့်ပြီးအာနာသိမ့်ကိုကျူးစားပြီးဆိုတော့ကျွန်တော်တို့ထွက်လာတဲ့အချိန်မှာဘင်းကလာလိုက်ပြပြီးသွားမှာပေါ့နော်အဲ့လိုထင်ခဲ့တာပဲလीနော်မမြတ်ပြီးနေတာဒါတရားကြီးအဖြစ်မခံနိုင်ဘူးကျွန်တော်တို့ကတော့လမ်းပေါ်ထွက်ပြည်သူတွေလမ်းပေါ်ထွက်တယ်အဲဝိုင်းပြီးတော့ဒါဆန္ဒပြတယ်တောင်းဆိုတယ်အဲ့လိုပဲနိုင်ငံတကာကလည်းတာဝန်ဖိအားပေးမယ်။ဘာလို့လဲဆိုတော့တရားဝင်အစိုးရတရားလည်းရှိတယ်လေနော်။တရားဝင်အစိုးရတရားရှိတယ်။အဲ့ဒါကြီးကိုဖြုတ်ချတယ်စစ်တပ်ဆိုတဲ့ဖွဲ့စည်းက။အဲ့ပြီးတဲ့အခါမှာတရားဝင်ပြည်သူပေးထားတဲ့မဲဆန္ဒနဲ့တက်လာတဲ့လွတ်တော်ကိုယ်စားလှယ်လည်းရှိတယ်။အဲ့ရနေဖြစ်လာတဲ့ CRP ရှိတယ်။အစပြင်ဒါတွေကအကုန်လုံးကအရန်ကို legally ရရန်ခိုင်ပါနေပြီ။အဲ့တော့ဒီအခြေအနေတစ်ခုမှာကျွန်တော်တို့လွယ်လွယ်ကူကူနဲ့ပဲကျွန်တော်တို့ပြီးသွားမယ်လို့ကျွန်တော်ယူဆခဲ့တာပေါ့နော်။ကျွန်တော်တို့ကနည်းနည်းစေအုပ်စုကို short တွက်တာလားပို့တွက်တာလားမပြောတတ်တော့ကျွန်တော်တို့ကလူသားဆန်မယ်လို့တွက်ခဲ့တာပေါ့နော်လူစိတ်ရှိနေမယ်လို့တွက်ခဲ့မိတာပေါ့နော်အဲ့တော့လူသားမဆန်တဲ့လူတွေနဲ့လူစိတ်မရှိတဲ့လူတွေနဲ့တွေ့တဲ့အခါကျတော့မင်းတို့တရားဝင်တာတွေဝင်တာတွေအရေးမကြီးဘူးမင်းတို့ပြည်သူတွေဘယ်လောက်တည်တည်အရေးမကြီးဘူးပြည်သူဆန္ဒဘာလဲအရေးမကြီးဘူးငါတို့ဘာလို့လှုပ်ချင်တာလုပ်မယ်ဆိုတော့လူစိတ်မရှိတဲ့လူတွေနဲ့တွေ့တဲ့အခါကျတော့တော်လိုင်းရေးရကုန်တာပြောကြာသွားတာပေါ့နော်ကြာသွားဟုတ်တယ်နော်ကျွန်တော်တို့လူချင်းတလို့မရောက်နိုင်ဘူးဖြစ်နေတာဘာလို့လဲဆိုတော့ကျွန်တော်တို့ကလူသားဆန်မယ်လို့ထင်လို့နော်ဆန္ဒတွေဘာတွေပြပြီးမှသူတို့ကျွန်တော်တို့လူချင်းတာကိုပေးမယ်ဆိုမှဆန္ဒတွေဘာတွေပြောပြီးမှလုပ်နေကြတာအခုတော့သူတို့ကလော့ချင်တယ်လို့ဖြစ်လုပ်နေတာနော်ကိုဖုန်းလိုက်ပြောသူတို့နော်ကြာသွားတဲ့အခါမှာအခုကဒါ၃နှစ်နီးပါးရှိလာတယ်ပေါ့နော်ခုနရင်းနှီးပေးဆက်မှုတွေလည်းများလာတယ်များလာတဲ့အခါမှာကျွန်တော်တို့ကတော့တော်လိုင်းရေးကိုတရက်ကြိုပြီးလေလေပြောလေလေပဲဘာလို့လဲနေ့တိုင်းနေ့တိုင်းကျွန်တော်တို့ရှည်တွက်နေရတာခုနကကျွန်တော်ရှေ့မှာပြောခဲ့တယ်လို့နော်ကျွန်တော်တို့နာရေးသတင်းတွေကနေ့တိုင်းဖတ်နေရတယ်ကျွန်တော်တို့ဒီတစ်ဖက်မှာအောင်ပွဲသတင်းတွေရှိတယ်တစ်ဖက်မှာလည်းနိုင်သတင်းနေတိုင်းကျွန်တော်တို့ရဲ့ signal တွေထဲမှာเนาะကျွန်တော်တို့ရဲ့ဖုန်းတွေထဲမှာအများအားကျွန်တော်တို့ကဝင်နေတဲ့ဟာအများဖတ်နေတာအဲ့တော့ကျွန်တော်တို့ကဒေါ်လာရေးကိုမြန်မြန်ပြီးစေခြင်းနဲ့ဆန္ဒကျွန်တော်တို့မှာလည်းရှိတယ်အဲ့လိုပဲပြည်သူတွေမှာလည်းရှိမှာပဲเนาะအဲဒါပေမဲ့တစ်ဖက်ကကြည့်ရင်ကျွန်တော်တို့ကကျွန်တော်တို့ရင်ဆိုင်နေရတဲ့အစုအဖွဲ့ပေါ့เนาะဒါလူပုဂ္ဂိုလ်တွေဒီလူတွေကဘုနာပြောလို့ပေါ်သေးသေးတော့မဟုတ်ပေါ်သေးသေးဆိုတာကောင်းတဲ့ဘက်တော့မဟုတ်မကောင်းတဲ့ဘက်မှာတစ်ဖက်ကန်းခတ်အောင်တော့ကျွန်တော်တို့နှစ်ပေါင်းများစွာเนาะမြန်မာနိုင်ငံမှာနှစ်ပေါင်းများစွာဒီအမြင့်ဆွဲပြီးတော့เนาะသူတို့စနစ်တကျခိုင်မှာဖောင်ဒေးရှင်းတွေเนาะကျွန်တော်နေရာတကာမှာချတာလားနေရာတကာเนาะစီးပွားရေးမှာကြည့်မလားအနုပညာနယ်ပယ်မှာကြည့်မလားเนาะအခြားဘယ်နိုင်နေရာကြည့်မလဲကြည့်နေရာတိုင်းနေရာတိုင်းမှာသူတို့ရဲ့သားသမီးတွေမင်းမြစ်တွေအဲ့ဒီအနေနဲ့တစ်ဆင့်ခုနကနီလန်းပေါင်းစုံနဲ့လိုက်ပြီးတော့ occupy လုပ်ထားတာလို့ခေါ်တာပေါ့ကျွန်တော်တနိုင်နေလုံးမှာသူကလှုပ်ထားတာလှုပ်ထားပြီးတော့ဒီဓာကြီးနဲ့သူတို့အကျိုးစီးပွားဖြစ်ထွန်းနေတဲ့အခါကျတော့ဒီစနစ်တကျတိဆောက်ထားတဲ့ဒီဓာကြီးကိုဟိုခုနကင်ဆာရောဂါဆိုယူကျွန်တော်ဖြတ်ထုတ်ရတဲ့သဘောတော့ကျွန်တော်တို့ပျောက်ကူရတဲ့သဘောဖြစ်တဲ့အခြေအနေကိုတော့ကျွန်တော်နားလည်ဖို့လိုတယ်။အဲ့ဒီတော့မှကျွန်တော်မနေ့ကဘူဟောင်းဘူကြီးထက်မြတ်ပြောထားတဲ့ဟာကိုကျွန်တော်လည်း
အာတင်ပြထားတင်ပေးထားတယ်ပေါ့နော်မနေရပဲကျွန်တော်လည်းပြောတဲ့ဟာကလည်းနေပါတယ်ဆိုတော့အဲ့ဒီတော့မှကျွန်တော်ပြောချင်တာကစစ်ကောင်စီတပ်ဖွဲ့ဝင်90ကျော်တီထောင်လာတဲ့ဟာကိုကျွန်တော်တို့ပြည်သူတွေကနည်းနည်း3နှစ်ကြာကနေကျွန်တော်တို့ရအောင်အကောင်လုံးကြအောင်လို့အာတက်နိုင်တာမဟုတ်တယ်မဟုတ်ပဲမဲ့လေသူတို့အချိန်နေအရနေတော့တော်တော်လေးကိုရှောင်းနေနေပြီတော်တော်လေးကိုဘာမှလုံးလုံးမရတော့ဘူးသူတို့အချိန်ကနော်ဆိုတော့ကျွန်တော်တို့အာတိုက်လာတာကတော်လေးကိုအော်မင်းနေလို့ပြောလို့ရတယ်ဆိုတော့ဆက်ပြီးနောက်တော့တော့အဲ့လိုလုပ်တဲ့အခါမှာလေတစ်ဖက်မှာကြာတော့လေကျွန်တော်တို့ဘက်ကိုပြန်ကြည့်ပြန်တော့လေကျွန်တော်တို့ကခုနကတုံညာအစင်မဟုတ်ပင်မဲ့လေတော့တကယ်ကိုအစအနေစားရတဲ့သဘောပေါ့နော်ရှေ့မှာတိုင်းရင်းသားတွေရှိတယ်တိုင်းရင်းသားတွေကဒီစေအုပ်စုနဲ့ဒါတောက်လျှောက်တော်လန်ရေးဆင်နွှဲခဲ့တာတွေရှိတယ်ကောင်းတဲ့ဖောင်ဒေးရှင်းတွေချထားတာတွေရှိတယ်ဒါပေမဲ့လေဒီဘက်ကျွန်တော်တို့ NUG အနေနဲ့ကြည့်မယ်ဆိုရင်တော့ကျွန်တော်တို့ကလုံးဝအသက်တော့ကျွန်တော်တို့ကခုနက PDF လို့ခေါ်တဲ့စစ်တပ်ကိုပြန်တီဆောက်ရတယ်အဲ့ရနေမှာဆင်လက်နက်ကိုင်တော်လန်ရေးကိုဆင်နွှဲဖို့အတွက်တော့ကျွန်တော်တို့ပြင်ဆင်ရတယ်စုဖွဲ့ရတယ်တော့ကျွန်တော်လေ့ကျင့်ရတယ်ဒါတွေအကုန်လုံးကတကယ်ကိုအစအနေစားရတယ်ဟာအဲ့တော့စနစ်တကျတီဆောက်ထားတဲ့အရာကြီးတစ်ခုကိုခုနအစအနေစားရတဲ့အရာတစ်ခုကနေပြီးတော့ရှင်းပြရင်ခဲ့တယ်ပေါ့ဒါပေမဲ့ကျွန်တော်တို့မှာအားသာချက်တွေအများကြီးရှိတယ်ခုနကအားသာချက်အဓိကအားသာချက်တစ်ခုကတော့ပြည်သူလူထုရဲ့စိတ်အားထက်သန်မှုနဲ့ပူးပေါင်းဆောင်ရွက်မှုဒါအဓိကအားသာချက်တစ်ခုနံပါတ်1နောက်နံပါတ်2တိုင်းသားဒေါ်လာအင်အားစုတွေရဲ့အခြားသောဒေါ်လာအင်အားစုတွေအားလုံးရဲ့စုစည်းညီညွတ်မှုအဲ့နှစ်ခုကအားသာချက်အကြီးကြီးပဲအဲ့အားသာချက်အကြီးကြီးနှစ်ခုကပြည်သူတွေကအဓိကခုနကကျွန်တော်တို့ရဲ့ခုနကအခုမှစတယ်ဆိုရင်ဟာပေါင်းလိုက်တဲ့အခါမှာဘက်ကစစ်တပ်ကြီးကိုရှင်းနိုင်တဲ့အနေထားအခုတပြေးပြေးနဲ့ရောက်လာတယ်ပေါ့ရောက်လာပြီးတော့အခုဆိုရင်တော့ဟိုဘက်ကပြိုလဲတော့မယ်ဆိုတဲ့အခြေအနေထိအောင်ဒါရောက်လာတဲ့အနေထားဖြစ်ပါတယ်เนาะအဲ့တကြောင့်မလို့အားလုံးเนาะပြည်သူတွေနဲ့မကောက်ကိုစောတယ်မကောက်ကျွန်တော်ရောအားလုံးဟာဒီဒေါ်လာကြီးကိုအမြန်ပြီးစေခြင်းနဲ့အဲဒါပေမဲ့လည်းကျွန်တော်တို့ကအချိန်တိုင်းတာတစ်ခုထိတော့ထပ်ပြီးစောင့်အောင်တေချာတစ်ခုကတော့တော့ထက်နှစ်ပေါင်းများစွာကြာမဲ့ဒေါ်လာကြီးတော့မဟုတ်ဘူးနောက်ထပ်အချိန်ကာလအတိုင်းတာတစ်ခုမှာကျွန်တော်တို့ဒီထက်ပိုတဲ့အောင်မြင်မှုတွေနဲ့တော့ကျွန်တော်တို့လိုချင်တဲ့ပန်းတိုင်ကိုတော့ဒါရောက်မယ်လို့ကျွန်တော်တို့ပြေပါရှုံးကြည့်နေပါတယ်ကဲဆိုတော့ဒီအကိုပြောပြတဲ့အကိုဖွန့်လက်ပေါ့နော်အာကိုဖောင်းလက်ပြောတဲ့ဟာကိုတော့အာအလုံးလေးနားလေကြမယ်လို့ထင်ပါတယ်အာမြန်မြန်ပြည့်စည်ခြင်းလေးပြည်သူတွေအလုံးမြန်မြန်အကုန်လုံးပါဝင်ပေးကြပါအကုန်လုံးပါဝင်မှပြည်သူတွေအလုံးပါဝင်မှဒီတော်လန်ရေးကမြန်ပြီးမှဖြစ်ပါတယ်ဆိုတော့ကျွန်တော်ရဲ့ဗီဒီယိုလေးကိုကြည့်ရှုအားပေးနေတဲ့လူကိုကျေးဇူးတင်ပါတယ်ဒီနေ့ဗီဒီယိုလေးကဒီလိုတော့ပဲဆက်သွားမယ်နော်